ลาซะปอบงนี้อีโดผิดดิผู้ซ้วยจ้องเสยยุ่นไหนลุนาลุกุตาตรีปุ่มิแก่ดิมาเนยะชิบาดิโทจ้องโยดะโลโลผิดลาดิโทคะยะเข็งงะเมสิเมงวยไหนชิเนจาบาโดแลตรีอปุ่มะคันยะดออายุนุดิตะเตยะนี่ไหนโกเทนปะลาจาดิมงวาวะบัวมาตะตาดอบัวโกอยู่ลาจาดิโทอายุนุดิอะชามะโหชาวนญีมะผิดดิ အစိမ့်မှုအပြာဝအနေဝဆီယာမကြီးငယ်များဖြစ်သည်ဆေးရုံမှုရန်ငယ်များဖြစ်သည်အနေဝဆီယာမများသည်ပွဲတိုင်းပါရသူများဖြစ်သည်နနဲ့မိုးတော့အလင်းရောက်တဲ့နေ့တွင်နဲ့သူတို့သည်လူနာဆောင်ခမရွင်ပြာပန်းကတ်တကဲ့သို့ပြန်တန်းနေကြရသည်သူတို့ဆေးကမလူနာဆောင်ခမသူလူနာဆောင်ခမမှသူတို့ဆေးကမ်းသူရကန်းရှယ်တကဲ့သို့အခောက်အခါက ကိုကြည့်တန်းကြီးပြုတ်နေကြရသည်စေတိုက်စရာရှိနေတဲ့သူတို့ဖြစ်သည်စေတိုးစရာရှိနေတဲ့သူတို့ဖြစ်သည်စေတိုးစရာရှိနေတဲ့သူတို့ဖြစ်သည်စေတိုးစရာရှိနေတဲ့သူတို့ဖြစ်သည်ရှားဝင်ကြီးများကချမှတ်ထားသောစေကုဝေယဝစ္စတို့ကိုသူ့လက်နှင့်သူသူ့ချိန်နှင့်သူသူ့တာဝန်နှင့်သူနေညမလတ်မရမနာလှုပ်ရှားဆောင်ရွက်နေကြရသည် တပန်သူတို့သည်ယောဂရန်တို့မျိုးမျိုးကိုတိထားကြသူများဖြစ်သောကြောင့်ရေရှင်ပြုံးတော်မပြုံးတော်အသွင်ကိုမဆောင်ဘဲစောင့်စည်းထားကြပုံရသည်သူတို့ကိုကြည့်ရသည်မှာတောင်ကုန်းတိုက်ပွဲဝင်နေကြတဲ့သူဖြစ်သည်သူတို့၏ယောဂ၌ကသူတို့ချင်းချင်းရေရေမောမောနေကြမည်ထင်ပါသည်တို့ရတွင်သူတို့၏မျက်နှာသည်ကြီးကြီးလင်းလင်းလန်းလန်းဆန်းဆန်း ရှိကြပါပဲသည်အနေဝဆရာမများသာလောမဟုတ်ပါဆေးကိုမှုရန်ငယ်များပါကြပါသေးသည်အချိန်ကြသည်နှင့်တပြိုင်တည်းတကယ်လဲသူတို့ကလဲသွားကြသည်ချမ်းနိုင်ရင်ဖြန်းသူတို့ကဖြန်းသွားကြသည်ဆက်ပြတိုက်သူတို့ကလိုက်၍တိုက်သွားကြသည်အဝိဖြင့်တုတ်သူတို့ကလိုက်၍တုတ်သွားကြသည်သူတို့ကိုကြည့်ရသည်မှာဆက်ခုန်နေတကယ်သူဖြစ်သည်တခဏချင်းတွင် လူနာဆောင်ခမ်းမသည်ပြောင်းလဲချောမွန်လာသည်လူနာဆောင်ခမ်းမကိုအစဉ်တန်တန်ရှင်းရှင်းထားရမည်မဟုတ်ပါတော့လူနာဆောင်ခမ်းမ၌အနံ့အသက်မရှိအောင်ပြုထားရမည်မဟုတ်ပါတော့စည်းကမ်းနှင့်အမိတ်အမိတ်နှင့်တောင်းတောင်းဝင်နှင့်အလုတ်နှင့်စေတနာအလိုက်အဖက်ညီကြပါပေသည်နေ့လည်လောက်တွင်လူနာဆောင်ခမ်းမသူရှာဝန်ကြီးများရောက်လာကြသည် ငါကြကိုယ်စီနှင့်ဖြစ်သည်သူတို့ခွဲစိတ်ခုထားသောလူနာများကိုမေးမြန်းအခက်ခန့်ရန်လာကြခြင်းဖြစ်သည်လူနာများဖို့သူတို့ဘယ်ကထွက်လာ၍ဘယ်ကဝင်သွားသည်ကိုမသိနိုင်ဖြစ်၍အံအောခြင်းဖြစ်ကြရသည်ချိန်ဖြိုးတောင်လမ်းအွေ၌တောက်ချဆောင်းရသေးကြီးလက်ခနဲ့ပေါ်လာ၍လက်ခနဲ့ပြောက်သွားတဲ့ကဲ့သို့ဖြစ်သည်ငလကုတင်မောကြီးကောမတ်ဘောရင်တင်မောကပတိန်ကြီး ဒီဘက်မှာယုတ်ကြီးပေါ်လာ၍ထိုဘက်တွင်ယုတ်ကြီးပြောက်သွားတဲ့ကဲ့သို့ဖြစ်သည်။ကောက်လာသောရှာဝန်ကြီးများကိုမြင်တော့ကလူနာတို့သည်ယွတ်တွတ်ဖြစ်လိုက်ကြရသည်။ဒီဘက်ကကြောက်စရာကြီးကိုယင်ရသောသဘောမျိုးကိုဆိုလိုသည်မဟုတ်ပါ။ယောဂပြအောင်ရှေ့တည်းမှနေ၍ယောဂကိုခံတိုက်သူဖြစ်မြင်ခဲ့ကြခြင်းလေးစားသောသဘောကိုဆိုလိုရင်းဖြစ်ပါသည်။ထို့သို့ဆိုရင်ယွတ်တွတ်ဖြစ်လိုက်ကြရသည်ဟု
ชีวิตที่มาดีแกอุทธรณ์เปลี่ยนผิวซะเปลี่ยนนี่กูเสียดิผิดเลยลูนาแลชีวิตเจ็ดดูเยเนี่ยอลุนดูมีดาโตดุโซดิผิดเซมชีจะสิโลวะก็ไอ้กูอคันโตวงงานนี้ด้วยลูนาแลเต็นไนเซ็งกุ้ยอยู่กูก้องเป้ป้ายผิวซะเป้ป้ายนี่กูเสียดิผิดเลยลูนาแลชีวิตเจ็ดดูเยเป็นตัวอย่างเช่นวันจีโรอีอุทธรณ์เปลี่ยนดิอนิมโหดอจองชีวิตเจ็ดดูเยไม่ใช่นี่มาเตจาวะดิลูนาเมียสั่นเปียคันมาดูชาวันนี้กูรันยาวลาแกไข่อยู่ตะเด็นเมจาด
ဆိုကြရှိပါသေးသည်လူနာဆောင်ခမတို့ဆေးကြောင်းသားများရောက်လာတတ်ခြင်းဖြစ်သည်သူတို့နေယူနေသောဆေးပညာအတွက်လက်တွေ့သင်္ကန်းစာယူရန်သူတို့၏ဆေးတိပံဆရာကြီးများကဆေးရုံတို့ဆွတ်လေရှိသောကြောင့်ဖြစ်သည်ထိုနေ့၌ပင်ဆရာဝန်ကြီးများရောက်မလာမီအပေါ်ယုံဆရာဝန်အင်းကြီးရှေကိုဝတ်ဆင်ထားသောဆေးကြောင်းသူလေးဦးရောက်လာကြပါသည်သူတို့ကလည်းငကြကိုးစီမြင့်ဖြစ်သည် ဖျားဖျားခြေထိတ်မာတွေပါတကားသူတို့လေးဦးဒီလူနာဤခြေရင်း၌ထိတ်ထားသောဝေဒနာမှတ်တမ်းကိုဖတ်ကြသည်ထို့နောက်လူနာကိုမေး၍ရေးမှတ်စရာရှိသည်ကိုရေးမှတ်ကြသည်မိမိဤဂရင်းခြေရင်းသို့ရောက်သောအခါ၌လည်းဝေဒနာမှတ်တမ်းကိုဖတ်ကြသည်မိမိမှာလျှောက်နေရမှထိုင်လဲရသည်အော်ဦးကြီးမှာကမခွဲရသေးပဲကို ဟုတ်ကဲ့ဗျာခုနောက်သူတို့ချင်းချင်းလက်ကုပ်ပြီးဒီလိုပြောကြပြီးနော်အခြားလူငါစီတို့သွားမိပြကြသည်တို့ကမိမိကလှမ်းယူနေပါဦးကွမှတ်တမ်းမှာဘာလို့ရေးထားလို့တော့ကောင်းပါတယ်ဦးကြီးရဲ့မဟုတ်ဘူးမဟုတ်ဘူးမကောင်းဘူးဗျခင်ဗျားတို့ရောက်မလာခင်လေးကမှယောဂသစ်တစ်ခုကိုပောက်ရသလိုရလိုက်တယ် မနေ့တိုင်းဆေးရုံကဆံတုပ်တိုက်တယ်မဟုတ်လားအမေအကောင်းသားပြောဦးကြီးတောက်တယ်လေဒါပေမဲ့အခုစနေပြီအိမ်ကလာပို့မဲ့ထမင်းကလည်းဒီကနေ့အတော်နောက်ကျနေတော့စားတာပေါ့ဒီတော့ယောဂသစ်ဆိုတာဟာထမင်းစားတဲ့ယောဂပါဗျထုတ်ခါခြေထိတ်မှလေးဦးပြောနေကြပြီအဲ့ဒါခင်ဗျားတို့ခုနကညပါတယ်ခင်ဗျားတို့အင်းကြီးအိတ်ထဲမှာဘယ်နည်းနဲ့မဆိုဆေးပါလာရမယ် ကိုဗျာဘောကျောက်စံပါတဲ့ဆက်ကူကလေးတွေလေဒီဆက်ကူတွေဟာဆေးဆက်ကူတမျိုးပေါ့ခင်ဗျားတို့ဆေးသိပ္ပံကျောင်းဝင်းတွေကခောက်ဆွဲဆိုင်ဟာအတော်နဲ့မကြီးတယ်ခင်ဗျားတို့မှာပါလာတဲ့ဆေးဆက်ကူနဲ့ဆိုရင်ခောက်ဆွဲကြော်တစ်ခွက်တော့တက်လာကြီးရတာပေါ့ထို့ကခြေထိတ်မှလေးဦးဒီမရေတရေရေလိုက်ကြသည်ထို့နောက် တူရောခြေထိတ်မှကပြုံးစီစင်းနေထို့နောက်ဒီအမရှာဝင်ကြီးတို့ဤအင်္ဂရေသံပတ္တိနေဦးကြီးရဲ့ဒီယောဂမျိုးဟာလူတိုင်းမှရှိတာပဲတနေ့မှအနည်းဆုံး2ချိန်လောက်တော့ပေါ်မြဲပဲဟောဟုတ်လားဒါဖြင့်ကုလိုက်ကြပေါ့ဗျာထို့ကခြေထိတ်မှလေးဦးဒီတယောက်မျက်နှာတယောက်ကြည့်ဖြုံးရပြန်ပြီထို့နောက်ပြုံးစီစင်းဖြင့်ခြေထိတ်မှဒီမျက်နှာပိုးတက်ခါ ခုကျမရဲ့ဦးကြီးရဲ့ဒါပေမဲ့ဒီကိုမလာခင်ကလေးမှာကျမတို့မှာလဲဒီယောဂထလာတော့ဒီဆေးဆက်ကူတွေကိုအသုံးပြလိုက်ရတယ်အခုတော့ပြောင်းသွားပြီเนาะဟုတ်တယ်မဟုတ်လားအေးအခုဆိုကအကြံသုံးမှုတို့မေးထုတ်ပြလိုက်ရအတန်ထွက်အောင်ရေလိုက်ကြသည်တော်ပြီတော်ပြီခင်ဗျားတို့ရေတံတွေကိုအရှင်းဝအပြဝစမှကြီးတွေကြားရင်ကျင်းလာမောင်းလာလုံနေကြအောင်ပဲကဲကြွားကြကြွားကြဟုနှုတ်ဆက်လိုက်ပါလိ သမေသာယောဂကိုကုသရွေးကုကျင်ပါသောလေသူတို့မှာဆေးကုံတော်ရဲ့ကုမတော်နိုင်ရှာသောဆိုးဆေးကြောင့်လူလေးဦးသည်တကယ်တော်ကြပါပေသည်ဆရာကောင်းတပည့်ပိဒါကြပါပေသည်ထိုတတိယနေ့ကိုကျွန်တော်မမေ့နိုင်ပါအမဲကြောင့်ဆိုသောတတိယနေ့သို့ရောက်ခါမှဆေးရုံဒီဒုက္ခမဟုတ်ရတ္တဘာမှရောက်လာကြသောယောဂလူကိုတိုက်ခိုက်ချင်မှုညာရတ္တဖြစ်သည်ဒုက္ခကြုံငြိမ်းရသောနီးမျိုးမျိုးဖြင့်ပို့ပေးနေသောမက်လန်းတမျိုးသာဖြစ
ဒုတိယနေ့ကအစွဲပြုတ်ဖြစ်ကြံရိုက်ခဲ့တော့ကွက်လက်တွင်ထိုတတိယအတွေ့ကိုအန်ကျထက်လိုက်နိုင်တော့ကြောင့်ဖြစ်သည်ကျွန်တော်မှာဝမ်းမြောက်၍မဆုံး၏လောကနိုင်ဒုက္ခရှိ၏ဆိုဒီမှာလဲဒုက္ခသစ္စာအမှန်တရားဒုက္ခရှိခြင်းအမြစ်သည်တဏှာဖြစ်၏ဟုဆိုဒီမှာလဲတမှုတရားသစ္စာအမှန်တရား ဒုက္ခချုပ်ငြင်းခြင်းရှိ၏ဟုဆိုရမှာလဲနိရောဓသစ္စာအမှန်တရားဒုက္ခချုပ်ငြင်းရသောပို့ပေးနိုင်သောလမ်းရှိ၏ဟုဆိုဒီမှာလဲမဂ္ဂသစ္စာအမှန်တရားအလုံးကိုအမှန်တရားကြီးဖြစ်သည်တို့ရတွင်ထိုအမှန်တရား၄ပါးကွင်းဆက်ပြည့်၍ချုပ်ငုံ၍တိပါမအတိပြည့်၍အတိပိုင်၍အလင်းရောင်ကိုမြင်နိုင်သည် ဒုက္ခသစ္စာတကွင်းဒီကိုဖြုတ်၍ဒုက္ခသစ္စာကိုသာမဲ၍တည်နေရုံမျှဖြင့်အတိမပြည့်ဖြစ်၍တပိုင်းကြောင့်အတိဖြစ်၍အမှောင်နှဲ၌တဝဲလေလေဖြစ်နေသည်။
ဒီလိုလင်းဆရာဆရာများကဆိုကြပါသည်ထိုနည်းတူစွာပထမအတွေးဒုတိယအတွေးတို့ကိုတွေးတဲ့ယုံဖြင့်အတိအကျတည်ပြီးဟုအထင်ရှိနေစဉ်အခါကတော့ကျွန်တော်မှာမောင်းနေတဲ့တဝဲလေလေဖြစ်ခဲ့ရသည်တတိယအတွေးကိုတွေးတတ်လာသောအခါမှာအလင်းရောင်လက်နဲ့မြင်လိုက်ရသည်တို့ရတွင်ပထမအတွေးဒုတိယအတွေးတို့နှင့်သာအမှုမဲ့အမှတ်မဲ့နေလာခဲ့၍ ဟုတ်လာပြီမှန်လာပြီဟုတန်းတန်းဆွဲယူထားသောအခြားအခြားသောကိစ္စများလဲအမှရှိကြပဲလိမ့်မည်ဟုမြင်လာသောကြောင့်လန့်နေပါသည်သည်သစ္စာတရားတို့ဘာလို့ညာတို့ကိုဆုခဲ့သည်ဖြင့်ကျွန်တော်စကကြီးစကကြယ်ပြောမိပြီလားမသိပြောမိဤဟုထင်ကြလင်ခွင့်လွှတ်ကြပါပြီအဘဲကြောင့်ဆိုသောစကကြီးစကကြယ်ပြောမိမိကိုလဲကျွန်တော်အလွန်ကြောက်သောကြောင့်ဖြစ်ပါသည်။ ဇော်ဂျီ၊မြူတာယီမဂ္ဂဇင်း၊ဒီဇင်ဘာ 1969